ကဘာကြီးတစ်ခုလုံးတော်တော်များများကသူ့ကိုဆန့်ရှင်းနေဝိုင်းလှုပ်လိုက်တယ်။စီဝါအေးတကားတွေပိတ်ချပဲတယ်။ပူတင်ဟာလူယုံမှာအကြမ်းဖက်ဆိုပြီးတတ်မှတ်လိုက်တယ်။အဲလိုတတ်မှတ်လိုက်တဲ့အချိန်တည်းကပူတင်ဟာမျက်နှာလေးကဇီးရွက်လောက်ပဲကျန်တော့တယ်။သူ့ကိုစကားပြောမဲ့သူတိတ်မရှိတော့သူ့ကိုအဖက်လှုပ်ပြီးတော့ပေါင်းသင်းဆက်ဆံမဲ့သူတိတ်မရှိတော့ပူတင်ဟာအားငယ်ပြီးတော့စိတ်သက်တာကြအစင်းလာတာကိုဖုံးလို့မြင်ရတယ်တွေ့ရတယ်ဆိုတော့ပူတင်ယူကရိန်းနဲ့စစ်မဖြစ်ခင်တော့မင်းအောင်လိုင်းလိုကောင်မျိုးနဲ့သူတွေ့စရာမလိုဘူးစကားပြောစရာမလိုဘူးဆိုပေမဲ့အခုသူယူကရိန်းကိုရှုံးနေတဲ့အချိန်မှာသူ့ကိုစကားပြောမဲ့သူကဘယ်သူမှမရှိတော့သူ့ကိုကဘာခေါင်းဆောင်ကြီးလို့ပြောမဲ့သူကလည်းဘယ်သူမှမရှိတော့သူ့ကိုတမာတမတ်ကြတဲ့ကောင်းဆောင်ကြီးလို့ပြောမဲ့သူကလည်းဘယ်သူမှမရှိတော့အဲဒီလိုပေါက်ပန်း40ပြောတတ်တဲ့သူဟာမင်းအောင်လိုက်တကောင်ပဲရှိတယ်ဆိုတော့ပူတင်ကဘာလုပ်လဲပူတင်ကလူတွေကြားထဲမှာသူအားငယ်လိုက်အဲ့ဒါကိုသူမင်းအောင်လိုက်ကိုခေါ်ပြီးတော့ကမ္ဘာရဲ့ social media ပေါ်မှာသူ့ကိုတမာတမတ်ကြတဲ့ကောင်းဆောင်ကြီးကမ္ဘာရဲ့ကောင်းဆောင်ကြီးလို့ပြောတာကိုသူ့အတွက်အများကြီးလိုလားတယ်နှစ်သက်တယ်ယူကရိန်းနဲ့စစ်မဖြစ်ခင်တော့မလိုလားဘူးမနှစ်သက်ဘူးဒါပေမဲ့ယူကရိန်းနဲ့စစ်ဖြစ်ပြီးတော့သူ့ကိုလက်ဆွဲနှုတ်ဆက်ပြီးတော့အဲ့လိုချီးကျူးမဲ့သူအဲ့လိုအယူပုံမြောက်မဲ့သူတယောက်မှမရှိဘူးအိန္ဒိယလည်းမရှိဘူးတရုတ်လည်းမရှိဘူးမြောက်ကိုရီးယားလည်းမရှိဘူးဘီလာရုတ်လည်းမရှိဘူးဘယ်သူမှမရှိဘူးမရှိတော့ပူတင်ဟာလိပ်ပြငယ်လာတာလိပ်ပြငယ်လာတာတဖက်မှာလဲယူကရိန်းကိုစစ်ကအရှုံးကြီးရှုံးနေတယ်တကမ္ဘာလုံးကလည်းသူ့ကိုစီးပွားရေးတကားတွေပိတ်ထားတယ်အဲ့တော့မင်းအွန်လိုင်းကောင်မျိုးကိုရုရှားကိုခေါ်ပြီးတော့ဒီသူ့ရဲ့ရှေ့မှာတမာတမတ်ကြတဲ့ခေါင်းဆောင်ကြီးကမ္ဘာရဲ့ခေါင်းဆောင်ကြီးပေါက်တကယ်ရည်ပြောပြီးမဲ့သူကမင်းအွန်လိုင်းတယောက်ပဲရှိတာဆိုတော့ပူတင်ဟာမင်းအွန်လိုင်းကိုဒါရုရှားကိုခေါ်ပြီးတော့မှကမ္ဘာဆိုရှယ်မီဒီယာပေါ်မှာပေါက်ပန်း40ပြောခိုင်းလိုက်တာပဲပေါက်ပန်း40ပြောခိုင်းလိုက်တာပဲဆိုတော့မင်းအွန်လိုင်းအတွက်ကတော့ဒါဂုံတက်เสียဖြစ်သွားပြင်မဲ့ပူတင်အတွက်ကတော့သူ့ကိုအဲ့လိုပြောပြင်မဲ့မိတ်ဆွေဆိုတာမင်းအွန်လိုင်းတယောက်ပဲရှိတော့တယ်ဆိုတာသူသဘောပေါက်တယ်ဒါကြောင့်လဲသူမင်းအွန်လိုင်းကိုခေါ်ပြီးတော့အခုလိုကမ္ဘာရဲ့ဆိုရှယ်မီဒီယာပေါ်မှာသူအဲ့လိုပေါက်ပန်း၄၀ကြီးပြောခိုင်းလိုက်တာပဲတကယ်လို့ဒါရုရှားနဲ့ယူကရိန်းစစ်မဖြစ်ခဲ့ဘူးဆိုရင်မင်းအောင်လိုင်းကိုပူတင်ကတွေ့ကြအကြောင်းမရှိဘူးခေါင်းပေါ်မှာဝဲနေပြီမင်းအောင်လိုင်းကဖုံးဖုံးကိုပြစ်ချင်နေပြီနော်ခေါင်းပေါ်မှာဝဲနေဆိုတော့ရုရှားဟာသူနဲ့စီးပွားရေးတွဲပြီးလုံးမဲ့သူလည်းမရှိတော့ဘူးလက်ဆွဲပြီးနှုတ်ဆက်မဲ့သူလည်းမရှိတော့ဘူးသူတို့မင်းအောင်လိုင်းလိုပေါက်ပန်း40ပြောပြီးမဲ့သူလည်းမရှိတော့ဘူးဆိုတော့သူကဘာလုပ်လဲဆိုရင်အေးမင်းတို့ဘယ်ကဘာကြီးကမှငါနဲ့စီးပွားရေးမလုပ်ရင်နေပါစီငါတပည့်ကြီးငရဲခွေးကြီးမင်းအောင်လိုင်းကရှိတယ်ကွာနျူကလီးယားဓာတ်အားပေးစက်ရုံကြီးကိုမြန်မာနိုင်ငံမှာစောင့်မယ်ကဘာကြီးဘာမှလုပ်လို့မရဘူးလေသူ့တပည့်ကြီးမင်းအောင်လိုင်းကိုခေါ်ပြီးတော့မြန်မာနိုင်ငံမှာရုရှားနိုင်ငံရဲ့နျူကလ িয়ার ဓာတ်အားပေးစက်ရုံကြီးစောင့်မယ်ဟောအရင်တော့ကဆိုရင်ရုရှားကမြန်မာနိုင်ငံမှာဗားစီးပွားကြီးမှမလုပ်ဘူးလက်နက်ပဲရောင်းတာအခုတော့သူ့ကိုကဘာကြီးရဲ့စီးပွားကြီးတကားပိတ်လိုက်တော့သူကဘာလုပ်လဲဆိုရင်မင်းအောင်လိုင်းကိုသူကသူ့ရဲ့တပည့်အဖြစ်မွေးစားလိုက်တာမွေးစားပြီးတော့မင်းအောင်လိုင်းနဲ့အခုစီးပွားရေးတွေလုပ်တော့ပဲဘုန်းတို့ဒါပဲလားဆိုတော့မဟုတ်ဘူးရုရှားနိုင်ငံကတည်င်းဌာနနဲ့အခုစစ်ကောင်စီကမြဝတီတည်င်းဌာနနဲ့နှစ်ခုပူးပေါင်းပြီးတော့
တရင်ထုတ်လွှင့်မယ်ကဲတရင်ဌာနတွေလည်းပေါင်းလိုက်ပြီပြောချင်တာကဒီ social media တွေလည်းပေါင်းလိုက်တယ်စီးပွားရေးတွေလည်းပူပေါင်းသွားတယ် social media တွေလည်းပူပေါင်းသွားတယ်အရင်တော့ကဆိုရင်ရုရှားနဲ့မြန်မာနိုင်ငံက social media လည်းမပူပေါင်းဘူးစီးပွားရေးလည်းမပူပေါင်းဘူးရုရှားဟာမြန်မာနိုင်ငံကိုလက်နက်ရောင်းရုံတစ်ခုပဲသူစီးပွားရေးလုပ်တယ်အခုတော့သူယူကရိန်းနဲ့အထိနာနေပြီလေသူယူကရိန်းနဲ့အထိနာနေပြီဆိုတော့သူကမျက်စိတငယ်နားတငယ်နဲ့မျက်နှာကလည်းဇီးရွက်လောက်ပဲကြံတော့တာကြံတော့တာဆိုတော့မင်းအောင်လှိုင်ကိုခေါ်ပြီးတော့မင်းအောင်လှိုင်ရဲ့အများပြည်ဒီရုံမြင့်တန်ကြားနဲ့ရုရှားရဲ့သတင်းဌာနနဲ့ပူးပေါင်းတယ်ဟုတ်လားမြန်မာနိုင်ငံမှာနျူကလ িয়ার စစ်ရုံကြီးတွေသူတီဆောက်မယ်ဟောစီးပွားရေးတွေပူးပေါင်းတယ်ဆိုရှယ်မီဒီယာတွေပူးပေါင်းတယ်ပြောချင်တာကအနောက်ကဘာကြီးကလှုပ်လိုက်တာအာဏာရှင်တွေစီလုံးသွားတယ်အဲ့ဒါဖဖုံးတို့ပြည်သူတွေတတိထားမိမယ်ထင်တယ်နန်စီပလိုစီဟာထိုင်ဝမ်နိုင်ငံကိုလာလိုက်တယ်နန်စီပလိုစီထိုင်ဝမ်နိုင်ငံကိုဒီကနေ့လာတယ်မနေ့ဖြန်ရုရှားရဲ့နိုင်ငံခြားရေးဝန်ကြီးစာဂေးရော့ရောဟာမြန်မာနိုင်ငံကိုရောက်ချလာတယ်ရုရှားနိုင်ငံရဲ့နိုင်ငံခြားရေးဝန်ကြီးစာဂေးရော့ရောကမြန်မာနိုင်ငံကိုတခါမှမလာဘူးအမေရိကန်ရဲ့အောက်လွှတ်တော်အရေးပါအရာရောက်တဲ့နန်စီပလိုစီထိုင်ဝမ်ကိုသွားလိုက်တဲ့အချိန်မှာရုရှားရဲ့နိုင်ငံခြားရေးဝန်ကြီးစာဂေးရော့ရောကမြန်မာနိုင်ငံကိုရောက်ချလာတယ်ရောက်ချလာပြီးချက်ချင်းမဲအောင်လိုက်ကိုအတိမတ်ကောက်ပြူသွားတယ်ပြောချင်တာကဒီအနောက်နိုင်ငံတွေကကူညီလဲကူညီတာမဟုတ်ဘူးပြက်ပြက်တတလဲသူတို့မလုပ်ဘူးမတိတတိနဲ့တအားလုပ်တာအဲ့လိုမတိတတိနဲ့လုပ်တော့ဘာဖြစ်လဲဆိုတော့အာနာရှင်တွေကစီလုံးသွားတယ်ကုလသမဂ္ဂဆိုရင်မြန်မာနိုင်ငံကိုကူညီသလားဆိုမကူညီဘူးဥရောပသမဂ္ဂဆိုမြန်မာနိုင်ငံကိုထိတိယယောက်ကူညီသလားဆိုမကူညီဘူးအမေရိကန်လဲမြန်မာနိုင်ငံကိုထိတိယယောက်ကူညီသလားဆိုအခုချိန်ထိမကူညီသေးဘူးမြန်မာနိုင်ငံကအပ်ထားတဲ့1ဘီလီယံတောင်မှအခုချိန်ကြီးမပေးသေးဘူးဒါကိုယ်ပတ်စံတဲ့ကိုယ်တော်မှအခုချိန်ကြီးမပေးသေးဘူးနော်ထိတိယောက်ယောက်ကြတော့ဘယ်နိုင်ငံမှမကူညီဘူးဒါပေမဲ့သူတို့ကအဲ့လိုထိုင်ဝမ်ကိုသွားတယ်တရုတ်ကိုပြဿနာသွားရှာတယ်ရုရှားကိုပြဿနာသွားရှာတယ်မင်းအောင်လည်းကိုပြဿနာသွားရှာအဲ့မှာသူတို့လှုပ်တာနဲ့ပဲဘာတွေဖြစ်ကုန်လဲဆိုတော့အာဏာရှင်တွေကစီလုံးသွားတယ်နာဇီဘရိုစီထိုင်ဝမ်ကိုလာလိုက်တာရုရှားနဲ့မြန်မာကစီလုံးသွားတယ်ရုရှားနဲ့မင်းအောင်လှိုင်ကပိုးပြီးစီလုံးသွားတယ်အဲ့ဒီနေ့တည်းကနေစပြီးပိုးပြီးစီလုံးသွားတယ်အခုဆိုရင်ကြည့်လေစာဂေးရော့ကိုတိုင်းမင်းအောင်လှိုင်ကြီးလာတယ်အတိမတ်လာပြုတယ်အခုမင်းအောင်လှိုင်ရုရှားကိုသွားတယ်ပူတင်နဲ့တွေ့တယ်သူတို့ရဲ့စီလုံးမှုတွေကနေချင်းညာချင်းဆိုပြောင်းလဲသွားတယ်ဒါကြောင့်အမေရိကန်တို့အင်္ဂလန်တို့ဥရောပသမဂ္ဂတို့ကုလသမဂ္ဂတို့သူတို့လောက်တာကြောင့်ဟောလို့ຫນွေဥဒေါ်လာရေးအထောက်အပံ့မဖြစ်တဲ့အပြင်ကူမှအစိတ်ပင်ရေလောင်းတယ်လို့ဖြစ်သူတို့မတိတတိလောက်လို့အာနာရှင်တွေကပို့ပြီးစီလုံးသွားတယ်အာနာရှင်တွေကပို့ပြီးပူပေါင်းသွားတယ်အာနာရှင်တွေကပို့ပြီးညီညွတ်သွားတယ်အာနာရှင်တွေကတကယ်လောက်တာနော်ဒီမိုကရေစီနိုင်ငံတွေကဗဇက်နဲ့လွဲလို့အခုချိန်ထိလက်မပါသေးဘူးပါဇက်နဲ့သာသူတို့လုံနေတာလက်အခုချိန်ထိအကောင့်ထဲဘာမှမပြသေးအာနာရှင်တွေကတော့အဲ့လိုမဟုတ်ဘူးပါဇက်ရောလက်ရောအကုန်လုံးသူတို့ကစီလုံးကြတယ်အကုန်လုံးညင်ညွတ်ကြတယ်အဲ့ဒါကဘုံတို့ညင်းလို့မရဘူးအခုဆိုရင်မင်းအောင်လိုက်တဲ့ရုရှားစီးပွားရေးတွေပူပေါက်ကုန်ပြီဆိုရှယ်မီဒီယာတွေပူပေါက်ကုန်ပြီဒါပေမဲ့ဖဖို့တို့ပြည်သူတွေမပူနဲ့ဒါကတည်င်းတစ်ခုအရာပဲဖဖို့ကပြည်သူလူထုကိုသိအောင်တင်ပြခြင်းသာဖြစ်တယ်ရှင်းလင်းဖော်ပြခြင်းသာဖြစ်တယ်စိတ်တက်ကြဖို့ပြောတာမဟုတ်ဘူးတည်င်းတစ်ခုအနေနဲ့ဒါပြောတာဒါပေမဲ့အဲ့ဒါကိုဖဖို့ပြန်ပြီးတော့အဲ့ဒီတည်င်းကိုပြန်ပြီးတော့ကောက်ချက်ချရရေဖဖို့ပြည်သူတွေမပူနဲ့ကရာဘီယာလည်းပဲ2008ခုနှစ်မှာပူတင်နဲ့တွေ့ပြီး2011ခုနှစ်မှာခွေးသေးဝက်သေးခွေးဝဲစားသေးသေးသွားတာဆုပ်ဆုပ်ပြက်ပြက်နဲ့ကိုတုံးလုံးနဲ့သေးသွားတာ
哎，阿那些你个拉皮得了，比如这个十皮摔家的，万达龙路标牌全部的老家的，啊，过来呗，不听那对的，你也可以没有来个来呗，没家务，但都对，啊，对那没赔，不听那对比的都哈没家给，亏我咋路呗，亏得我得那两倍那嘛。手手别别的对呀没啊我那边没有来别的呗哎呦对呀没婆婆我没有那个蒙姐姐的天天哦啊我跟你的阿扁呀大家不得哈阿那些大爷对面去的红楼比喻卖他吧不得哈阿那先大爷对面撇的，甘波利亚嘛，波波是来西格的，阿里波波来呗，亏的我的对个呀的，萨比亚那个嘛，那个我们那的都米卢西贝都，布丁耶，阿水克莫尼没水的，都罗来呗 ，ICC 罗 ICJ 的阿勇嘛，马修马拉呢，对个呀的。喏，那边也收呀，干啥皮呀？那边，收收边边的，亏的我得得给呀的。阿姑，没有来哈那边，听那他们那声那嘛呗，比你阿弟也来钱呢，把我那皮肚里也来钱呢，亏的我得得有没？八角来说，布丁哈阿那先长些，对面的蛮撇的，布丁呢对比的都来。干嘛嘛？不如阿那些苗么说，亏得我得得家下来，是呗？大雷我对他是真的喏。